Mình là bà Chen, giờ này yêu tay anh ấy tiền lệ cho số lại bà đấy. Đi đâu mà rồi? Nhưng mà này nghe nói từ trên trọng, thay ngạm nhưng mà xuyên giáo xa tiền trọng, à bê khánh ghê yà ra lá số rẻ, sao ông bà gồ, phát giá trên sạp bê bà mê. Thay này nghe nói từ trên, tí số bí rẻ nọ, nhưng mà này nghe nói từ trên ngủ, sẽ tí số này ra rẻ. Anh chị ở bà vô, cái lý nghề yà chi yê, yêu tầm phải được khu. Bí khê rẻ là đông à, lũ mũ con yếp bảo mà tiền nền bì, chí sư tù tán nè chi xí khê bà đấy. Nào bái mà rồi, đi cháu hà, nhà mà xuyên bảo cái lý nghề. แต่ท่านนี้อาจจะได้ยับยั้งยาเต็มใจในใจเลยท้ายในงานต่างไปสุรธานีขยายได้ก็ยึดใจช่วยพิจารณาถึงเจ้าสุรากูที่เข้าใจไปเราไปแม่มาเจอเข้ามาไปยึดใจอพาวเวนยามาบาดาสกาเนี่ยเต็มใจเลยเซนตาเจ้าเช่าเจ้ากูท้ายอาณาปัญญ์ไปก็เซตมาปัตมาอพาร์ทเมอร์อพีได้ไปสิเกเรโลเจ้าเนี่ยนิสัยอัตยังวันก็บีบีซีกูพิจารณาไปยึดใจอพาวเวนเจ้าเช่าเจ้าสโลงกู นัทเท่านั้นสิเลี้ยงคนเนี่ยแสดงบาลงายยังกาซาโลท้ายอาณาปัญญ์ไปก็จะพยายามได้ไปสิเกล่าพี่บาร์เอเอริอัตเร่สุรธานีพี่เนี่ยมาชีเร่ยามากะลีนัทเท่าโจฮาเจ้าเจนเนี่ยซาเตนดาโกยันนาลายยาบาร์เอดาวิเม่ดีเจ้าหน่วยโกนัทเท่านั้นสิเนี่ยคนเอกเร่ก็ไปเต็มบุท้ายจริงอายุวันจีธานาไปก็แต่ที่ไปเคเรโลท้ายแต่เดือนหน่วยมาเยต้าพบยาบาร์เออภัยขันยาเร่เจ้าอาโลฮายามาลุมิโอเสียเสียมาเรียพี่ ยามาเจ้าองค์เนี่ยอู้ซีเล็บปนเนี่ยเจ้าเนี่ยพิจารวิเจ้าอาศัยองค์เนี่ยยี่ปันเชียงก็รอท้ายลุงมิโอเรียบเชิดเดียวเนี่ยใจเย่เจ้าก็เสียจะอู้ก็สบายเลยแสดงมาละงายยี่มาได้แค่ไหนมาเจ้าเชี่ยวตัวท้ายอาณาปันเรียไปปุ๊บตีไปสารีลากระเดกเลือดเชี่ยวตัวเจ้าเวเนอร์มวยมาลาหูโลอาณาปันเรียลาเรเชยเจ้ามาชี้ในเกเรเนี่ยใจเย่เจ้าเย่เจ้าองค์ก็เจ้าบาร์เอ สากัดที่ไปแค่เด็กเพื่อเด็กไทยสุรคยายปิญญาเยี่ยงเจ้าวันชีตุรีปาดโลลูเวมูจีเจียทานากะไทยเยจะเพื่อเวนเดเลปาเวนบาร์เองแสดงบาลงายยี่มาเจ้าโง่พี่ได้ไปเต็งแค่จัดโลเจ้าองค์เนี่ยเสียเสียมาเลยเจ้ามาเสียชีในล้านสุรีเชนิโกส่งแซมโบไทยเยจะเพื่อเวนเลยไทยยาวลากเกจาร์เลโลตัวก็เจ้าบาร์เองเจโนโรเสียเสียมาเลยก็เจ้าเล็บไปลายยาวิสโรเจสีเต็งซีราเรโลเนแค่ราบาสบี จ้องเสียเธออุกับเจ้าบาร์เลยท้ายอาณาปัญญ์เนี่ยตัดที่ไปสารกันเดินหนีมาเลยจ้องไปไล่วิสูรีเจ้าโง่จ้องตาเนี่ยเอาเทิดูมีบารีโก้เจ้าเวียเจ้าจ้าแค่บารีโลยึดใจเจ้าโอเสียกับเจ้าพี่บารีจ้องไปยาเลยเจ้าเย็นเนี่ยจ้องเปลี่ยนเพื่อนเชงโง่มีเลยจ้องตามีบารีเย่ไม่คงเลยเจ้าตุ่มมาอพีมีชีเกว่าบุได้เปลี่ยนแสดงมาละคนในเย็นหนีมาโร่เดี๋ยวตาสัญญาท้ายเย่จะเพื่อยงานเลย ยึดใจยงอ่ะเสียเสียมาเรื่องเส้นขอบีเสียเสียมือเรื่องลูกแค่เรื่องเสียมาจะอุกับเจ้าบาร์เลยอ่ะเท่าท่ารีเสด็จฟงเรื่องสบายปวดเต็นท้ายยาเลยเจ้าเนี่ยปัจจัยเดไม่คงเนี่ยไม่เดือดเสียมากับสบายเลยไปขยันเลยเจ้าเนี่ยเดจะนอนรู้เจ้าอ่ะเสียเสียมาเรื่องเดี๋ยวเสียไม่ขยันแล้วยึดใจเจ้าอุกับสบายเลยเจ้าเนี่ยเจ้าอ่ะเจ้าโง่ที่ไปสักกับบีเบเน่ไปสบายรอบไปเจ้าตัวรับรู้เจ้าบาร์เลย ไปขยายเลยเจ้าเย็นหน่อยได้ไหมเลยจะย้ายมาเว้นที่ไหนร่างกันเจ้าท้ายในงานเนี่ยมาเนี่ยมาในงานเราจะเชื่อสู้ไล่เรื่องเช่าเดี๋ยวเราเสียไม่เรื่องที่เปลี่ยนแทนตัวเราเพื่อไหนเนี่ยลูกเจ้าโอกาสเชื่อใจไปเจ้าโน้ตกูเยี่ยมอยู่ไม่ลุกย่อเลยเบอร์เราเส้นขอขยายมาเลยสุราเราไม่ตีเตะบุลุสู้ไปเลยเจ้าโอ้ป่าวเว้ยเสียเสียมาเรื่องเลยเต็มใจเลิกกันจะย้ายมาเว้นนะเจ้าเสียมาลูกบุญเลยท้ายในงานเนี่ยในงานชาติสุดยอดลูกตาเลย ลูกไก่ควงชีเดลูกกูเวลูกจ้าบุอดีตเลนตัดที่ไปไล่เดลูกตัวก็เจ้าว่าเลยเนี่ยใจยังไปเต็งขยายเลยใช่ไหมเสียเสียมาอายุหนึ่งเซนเนี่ยเจ้าเล็บปนเนียร์พี่บาร์เลยเนี่ยใจยังมาแต่ไม่วันเจ้าปีนี้ยืดพี่เดเสียโชคดาไม่ลูกดาวเลยเต็งจ้าไปเรียพี่อเมริกันในงานก็แทบได้เอาเนี่ยยิ้มยาเลยจีอีดีสามีเว่ยเว้นพี่นายโมเอ็งเลยสานเนี่ยกุมจุดาเชี่ยแค่ไหนกูเลยเต็มไปเนียร์ว่า ท้ายในงานเราตัดเช่นเนี่ยยามาในงานเราตัดเช่นนักคู่ลงตีโซนี่เลยเนี่ยใจยิ่งเจ้าเย่ยกแต่วิดีโอไฟเด็กคู่ลุงมุกคนเย่มาโอ้ก็ล่ากงไปเล่าทงก้าเจ้าหน้าลากเก็บไปเลยลุงมีอาสุการอในงานก็ส่งความบีทั้งลากเกียร์เลยยามากลิ้งเงยเรียนเนี่ยจะช้าในงานจะในงานมาจริงยาสติ้งคุยยาบีกูในงานเราตัดเช่นก็สู้คุยยาลุงวันตาเรียเจ้าเลยมาเช็ดอยู่เกียร์จับไปเลยเอ็ดดี้วิดีโอทั้งโบราณบีมาจ้าเกี่ยมาเบ้ท้ายในงานเย่ปีงานยี่ท่านาโก้
ဒီလိုတိုင်ကြားစာတွေရောက်လာခဲ့တယ်လို့ထိုင်းသတင်းတွေမှာဖော်ပြပါတယ်။ဒီလိုတိုင်ကြားစာတွေလက်ခံရရှိပြီးတဲ့နောက်အကျိုးဆက်အနေနဲ့တရားမဝင်ရပ်တည်နေတဲ့စူရတ်ထာနေကမြန်မာကြောင်၆ချောင်းကိုထိုင်းပြည်ညာရေးအာဏာပိုင်တွေကပိတ်သိမ်းစေခဲ့ပါတယ်။ဒါအပြင်ထိုင်းပြည်ညာရေးဝန်ကြီးပေါ်ဂန်ပန်ပုံးချစ်ချော့နဲ့ဝန်ကြီးဌာနအမြင့်တဲ့အတွင်းဝန်စူထက်ကဆန်တီယာတို့ကလည်းပြည်နယ
ဒေသဆိုင်ရာအာဏာပိုင်တွေကိုအမိန့်ပေးထားပါတယ်။မြစ်တာရဲ့အကြောင်းကိုမြန်မာမှာစစ်အာဏာသိမ်းပြီးနောက်လှပိုင်းအကြာ2022ခုနှစ်ဇူလိုင်လ10ရက်နေ့မှာစာတင်သားဦးရေအယောက်150ဝန်းကျင်နဲ့ထိုင်းနိုင်ငံဆူရက်ခရိုင်မှာစတင်ဖွင့်လှစ်ခဲ့တာလို့ကျောင်းအုပ်ကပြောပါတယ်။စာဖွင့်တဲ့နှစ်တုန်းကတော့နားလည်မှုနဲ့ပဲစာပြီးဖွင့်ခဲ့တာပဲ။တတိပေးခဲ့တာလည်းမရှိဘူးလို့ဆိုပါတယ်။စစ်ကောင်စီဘက်ကစစ်မှုထမ်းဥပဒေကိုခက်တွက်တွက်အကောင့်ထဲပေါ်လာတဲ့ဒီနှစ်2024ထဲမှာကျောင်းသားဦးရေပိုတိုးလာပြီး1200ကျော်ဝန်းကျင်အထိရှိလာပါတယ်။တရားဝင်ကျောင်းမဟုတ်တာကြောင့်ပြီးခဲ့တဲ့2023ခုနှစ်ဧပြီလမှာကျောင်းကိုထိုင်းပြည်ငံရေးဝန်ကြီးရုံးကတာဝန်ရှိသူတွေစစ်ဆေးရေးတကြိမ်ဝင်ခဲ့ပါတယ်။ဒါကြောင့်ကျောင်းဘက်ကလည်းပြည်ညာရေးရုံးကတောင်းဆိုတဲ့အထောက်အထားတွေနဲ့အတူကျောင်းတရားဝင်ဖွင့်ခွင့်ရအောင်စူရတ်ပြည်ညာရေးရုံးကိုစတင်ခဲ့တယ်လို့ကျောင်းအုပ်ကရှင်းပြပါတယ်။2024ခုနှစ်ဇူလိုင်လကုန်မှာလဲကျောင်းကိုအာဏာပိုင်တွေဘက်ကထပ်မံတတိထပ်ပေးလာတာကြောင့်ကျောင်းကိုပိတ်သိမ်းမှဆိုးတာကတကြောင်တရားဝင်ဖွင့်ခွင့်ရချင်တာကတကြောင်နဲ့စူရတ်ခရိုင်ပြည်ညာရေးနယ်ပယ်တွေကတာဝန်ရှိတဲ့သူပြောတဲ့လိုအပ်တဲ့အထောက်အထားတွေနဲ့အတူဒုတိယအကြိမ်မြောက်ကျောင်းဖွင့်ဖို့ခွင့်တောင်းစာထပ်တင်ခဲ့တယ်လို့ကျောင်းအုပ်ကပြောပါရယ်။စီဝေးတွေလည်းပြည်ညာရေးနယ်ပယ်ကတာဝန်ရှိသူတွေနဲ့အကြိမ်ကြိမ်လုပ်ခဲ့တယ်။တရားဝင်ဖွင့်ခွင့်ရမယ့်နည်းလမ်းတွေလည်းပေးတယ်။အချက်လက်တွေပြည့်စုံရင်ခရိုင်ပြည်ညာရေးမှုစီစာရောက်ရင်ထောက်ခံပေးမယ်အကြောင်းပြည်နယ်ပြည်ညာရေးမှုကိုယ်တိုင်ကပြောခဲ့ပါတယ်လို့သူကပြောပါရယ်။စာကိုတေချာပေါက်ပြောတဲ့အတိုင်းတင်ပေမဲ့ကျွန်တော်တို့ကိုလက်မခံဘူး။လာမယ့်12လပိုင်းကြမှာလာတင်ပါလို့ပဲထပ်ပြောခဲ့တာပထမတစ်ချိန်စာတင်တုန်းကလည်းဒီလိုပေချခဲ့တာပဲလို့သူကတုတ်ပြန်ပါတယ်တစ်ဖက်မှာလည်းထိုင်းအာဏာပိုင်တွေကမြန်မာဘာသာကျောင်းတွေကိုကျက်မှတ်လာတာကြောင့်မြန်မာရွှေ့ပြောင်းကလေးတွေအတွက်ဖွင့်လှစ်ထားတဲ့တက်ခရိုင်တဲကပညာရေးစင်တာကျောင်းတွေအနေနဲ့လဲစိုးရိမ်ချက်တွေရှိတယ်လို့အဲ့ဒီကျောင်းတွေနဲ့နှီးဆက်သူတချို့ကပြောပါတယ်ထိုင်းမြန်မာနယ်စပ်မဲဆောက်မြို့ရှိတဲ့တက်ခရိုင်တဲမှာမြန်မာကရွှေ့ပြောင်းကလေးတွေအတွက်ထိုင်းဘက်ကနေလူသားချင်းစာနာထောက်ထားတဲ့အကူအညီဖြင့်ထိုင်းအမှတ်နှစ်ပညာရေးဌာနနဲ့ပူးပေါင်းဆောင်ရွက်ပြီးဖွင့်ထားတဲ့ပညာရေးစင်တာ65ခုရှိပါတယ်။အဲ့ဒီကျောင်းတွေမှာစာသင်ကြားနေတဲ့ကလေးအရေအတွက်2000ဝန်းကျင်ရှိပါတယ်။မဲဆောက်မှာရှိတဲ့မြန်မာကျောင်းစင်တာတစ်ခုရဲ့ကျောင်းတာဝန်ရှိသူတဦးကတော့ဆူရက်ဌာနမှာတင်းကျပ်နေသလိုမဲဆောက်မြို့ဘက်ကကျောင်းတွေကိုလည်းပို့ပြီးခိုင်လုံတဲ့အထောက်အထားတွေထပ်ပြဖို့ဖိအားပေးလာမှာကိုစိုးရိမ်နေပါတယ်လို့ဖြေပါတယ်။ထိုင်းအာဏာပိုင်တွေဘက်ကပညာရေးစင်တာ65ခုကိုနိစ္စရာစင်တာတွေပေါင်းပြီးဖွင့်ကြဖို့မကြာခဏတိုက်တွန်းတာတွေရှိတယ်လို့သူကပြောပါတယ်။ဒါပေမဲ့ကျောင်းတွေအနေနဲ့တကြောင်နဲ့တကြောင်စီမံခန့်ခွဲတဲ့စနစ်မတူညီတဲ့အပြင်ကျောင်းအလိုက်သက်ဆိုင်ရာအလှူရှင်တွေရဲ့သဘောထားတွေကြောင့်ပေါင်းပြီးဖွင့်ဖို့မလွယ်ကူဘူးလို့ဆိုပါတယ်။တက်ခရိုင်တဲကစင်တာကျောင်း65ခုလုံးကတော့ပုံမှန်အခြေအနေတိုင်းလဲပတ်နေစေဖြစ်တဲ့အကြောင်းသူကထပ်ပြောပါတယ်တက်ခရိုင်တဲကပညာရေးစင်တာကျောင်းတွေဟာထိုင်းအစိုးရရဲ့တရားဝင်ကျောင်းတွေအဖြစ်အသိအမှတ်ပြုထားတာမဟုတ်ပဲဒီစင်တာတွေအားလုံးကတော့ထိုင်းအမှတ်နှစ်ပညာရေးဌာနရဲ့ခွင့်ပြုချက်နဲ့ပညာရေးနဲ့ဆက်ဆက်လုပ်ငန်းတွေကိုလဲပတ်နေတာဖြစ်ပါတယ်ပိတ်ခံရတဲ့မြစ်တာရိပ်ကျောင်းမှာစာသင်နေတဲ့မြန်မာကျောင်းသားတွေကိုထိုင်းကျောင်းတွေမှာပြောင်းလဲပညာသင်ယူဖို့ထိုင်းဒေသန္တရပညာရေးအာဏာပိုင်တွေဘက်ကကျောင်းနဲ့ညှိနှိုင်းတာတွေလုပ်ခဲ့ပေမဲ့ကျောင်းဘက်ကတင်းခံခဲ့တယ်လို့ပြောတဲ့အကြောင်းထိုင်းဒေသတွင်းသတင်းတွေကဖော်ပြပါဗျ။ဆူရတ်ဌာနီပြည်နယ်ပညာရေးရုံးရဲ့အကြီးအကဲချုပ်တီးဆရသကန်ကအခုမြစ်တာရိပ်ကျောင်းကိစ္စကိုတက်ဆိုင်ရာဌာနတွေနဲ့အချိန်ချင်းဆွေးနွေးခဲ့ပြီးမှအခုလိုဥပဒေကျောင်းအရဆောင်ရွက်ခဲ့တာဖြစ်တယ်လို့ဆိုပါတယ်။ပညာရေးရုံးအနေနဲ့မြန်မာကျောင်းအားလုံးကကျောင်းသားအသေးစိတ်စီရင်ရှိပြီးသားဖြစ်ပါတယ်။ဆူရတ်ဌာနီမှာရှိတဲ့ထိုင်းကျောင်းပေါင်း928ကျောင်းမှာအခုမြန်မာကလေးတွေကိုကျောင်းအပ်လို့ရတယ်လို့မစ္စတာချုပ်တီးကပြောပါတယ်။အရင်တော့ကမြန်မာကျောင်းတစ်ကျောင်းပိတ်သိမ်းတော့ကလည်းအိမ်မှာရှိတဲ့ကျောင်းသား300ကျော်ကိုထိုင်းမူလတန်းကျောင်းကိုလွှဲပြောင်းခဲ့ဘူးတာရှိတယ်လို့သူကရည်ညွှန်းပြောကြားပါတယ်။မြစ်တာရိပ်ကျောင်းဟာအာနာပိုင်တွေနဲ့ပူးပေါင်းဆောင်ရွက်ဖို့ကိုညှင်းဆိုခဲ့ပြီး
nhà mà tin yêu như đang ngủ ta tin cha để trẻ đi cái sai giờ cổ chỉ xé nhà mà sau thuế mua để chiếc xe ghế để lộ anh lê anh đẹp chiều vào đấy chấp hai mà đây nhà mà cái lấy rồi hả mi ba phía tù ship giao lục tao rồi nè anh ta chỉ mà thay này ngang cổ giao là cha tù anh nhá giúp chiếc đá cháu thay bà ta sáng nè tin cha để thay cháu này cổ để giao phù gà đấy anh khẽ khẽ chiếc xe để cháu như thế trên này vào đấy thay mà để giao viên cháu phu mộ cháu anh chiếc phu mẹ ở sau u nè nhìn này à ngay nhận thà để tốt nhất xã châu chi bộ lộ anh để lộ thay mà nhà mà suy giáo lộ tao rồi vậy chị nhà yên này úp rì yên à bán gỗ xe số này chỉ cho ông lại bà cùng nghỉ bên này tụ gạ số ba này tập hai mà này thay này nhà mà để giáo viên cháu phu mộ trẻ thay chị nhà yên thà na gạ tao này thao thao rồi chỉ thà bộ mà phía mình này lộ anh để lộ thay này ngang gạ suy giáo lộ tao rồi trẻ để giáo viên phu thà để chỉ tóm nhà mà phi academy Jair Burma Academy ye Taiwan shi tu de u ga BBC go ma chet pyu pyo ba de. Da pyin chaung ga tin cha pe me tin yu hnyun nai ga le ko pai tin yu hnyun nai phit pho lo bi. Tet jwan na lai de pinya shin rue ko dai ye swe tha da phit pho lo de lo tu ga thauk pya ba de. Chaung ma tin cha me a sia rue a ni ne pinya ye pwe ya shi tha de tu de phit pho lo de lo. Chaung a twe a ma khan jin ngwe tacho go le thai a so ya ban de ma poun te at nan tha bo lo de. Ne kle thain chaung so yin daw thai nai ngan ga ati amat pyu de kle thain thain saung shao de tin nan pc tha de tu phit pho lo de lo tu ga pyo ba de paik khan lai ya de chaung nei ma sa tin cha ni de sia sia ma re a ni ne thai ma shwe pyaung lut da a ni ne sa yin twin tha ja bai me tacho ga ro nya ma ma sit a na tain da go let ma khan da chaung cdm lut khe ja de sia sia ma re phit ja ba de tacho ga ro tin cha ye atwe chong ma shi de lu de phit da chaung yo thwe ni da myo le phit ni de lo ma che pyu tu re le shi ba de ဒါ့ အပြင် ထိုင်း ပြည်ညာ ရေး ဝန်ကြီး ဌာန ရဲ့ ခွင့်ပြု ချက် နဲ့ ဖွင့် ရတဲ့ မြန်မာ ဘာသာ ကျောင်း တွေ အားလုံး မှာ ထိုင်း ဘယင် ပုံ တွေ ချိတ် ဆွဲ ရမယ် ထိုင်း နိုင်ငံ တော် အလံ ပဲ လွှင့် တင် ထား ရမယ် ထိုင်း နိုင်ငံ တော် တချင် ပဲ ဆို ခွင့် ရှိ သလို ထိုင်း စာ လဲ တင် ပေး ရမယ် စတဲ့ အသေးစိတ် အချက်လက် တွေ ကို လဲ မဖြစ် မနေ လိုက် နာ ဖို့ လိုတယ် လို့ မင်းဆောက် က ပညာ ရေး စင်တာ တာဝန် ရှိ သူ တဦး က ထပ် ပြီး ထောက် ပြ ပြော ဆို ပါတယ် မြန်မာ မှာ စစ်တပ် အာဏာ သိမ်း တာ အပြင် စစ်မှု ထိုင်း ဥပဒေ တွေ ကြောင့် လူငယ် လူလတ်ပိုင်း အရွယ် တော်တော် များများ ဟာ အိမ်နီး ချင်း နိုင်ငံ တွေ စီ တရားဝင် နီးလမ်း အပြင် တရား မဝင် နီးလမ်း နဲ့ ပါ နိုင်ငံ ကို စွန့်ခွာ နေ ကြ ပါတယ် အနည်းဆုံး အိမ်နီး ချင်း ထိုင်း နိုင်ငံ ဘက် ရွှေ့ ပြောင်း လာ ကြ တဲ့ မြန်မာ မိသားစု တွေ ထဲ မှာ ကလေး ငယ် တွေ လည်း ပါဝင် လာ တာ ကြောင့် မိဘ တွေ ဟာ စားဝတ် နေ ရေး အပြင် သားသမီး တွေ ကို ចောင်း ထား နိုင် ဖို့ ပြည်ပ နိုင်ငံ မှာ တရားဝင် နေထိုင် ခွင့် ရ အောင် စ조사 ပြီး ရုန်းကန် နေ ကြ ရ တာ ပါ ကျောင်း ထား တဲ့ အခါ မှာ လဲ အတန်း ပညာ တစ်ခု ထိ မြန်မာ နိုင်ငံ က ကျောင်း မှာ တက် ခဲ့ တဲ့ ကလေး ငယ် တချို့ အနေ နဲ့ မြန်မာ ဘာသာ စကား နဲ့ သင် တဲ့ ကျောင်း ကို တက် မှာ ပဲ ကလေး ရဲ့ ပညာ ရေး က အချိန် ရမယ် လို့ တွေး မိ တဲ့ အကြောင်း ထိုင်း မှာ ရွှေ့ ပြောင်း လုပ် သား အဖြစ် လုပ် ကိုင် နေ တဲ့ မိဘ တဦး က ပြော ပါ တယ် ဒါ ကြောင့် ပဲ မြစ်တာ ရိတ် လို့ ကျောင်း တွေ ဟာ ရွှေ့ ပြောင်း မိဘ တွေ အတွက် ကလေး တွေ ပညာ ရေး အား ထား ဖို့ နေရာ တစ်ခု ဖြစ် လာ ပါ တယ် လက်ရှိ မှာ ပိတ် သိမ်း ခံ လိုက် ရ တဲ့ မြန်မာ ဘာသာ စကား နဲ့ သင် တဲ့ ကျောင်း တွေ ရဲ့ ကျောင်း လခ က တလကို အမြင့်ဆုံး ဘတ် 600 ဝန်းကျင် လောက် ပဲ ကုန်ကြ ပါတယ် ထိုင်း နိုင်ငံ အစိုးရ ကျောင်း ရဲ့ စာသင် နှစ် တဝက်စာ ကျောင်း လခ က တော့ ထိုင်း ဘတ် 1000 ကနေ ဘတ် 3000 အထိ ကုန် ကြ ပါတယ် ဒါ ကြောင့် ကျောင်း လခ တလစာ ပြည့် ညံ့ နှုန်း က 8000 ဝန်းကျင် အထိ ကွာ ဟ ပါတယ် ထိုင်း နိုင်ငံ မှာ ရွှေ့ ပြောင်း လုပ် သား အလုပ် လုပ် ကိုင် နေ တဲ့ မိဘ တဦး အနေ နဲ့ တလ လခ လစာ က ဘတ် 12000 ကနေ 15000 ဝန်းကျင် ပဲ ရှိ တာ ကြောင့် ထိုင်း ကျောင်း ကို ထား ဖို့ လက် လှမ်း မမီ နိုင် တဲ့ အခြေ အနေ လို့ ထိုင်း ရောက် မိဘ တချို့ ကလည်း ယင် ဖွင့် ပြော ပြ ပါတယ် ပိတ် ခံ ရ တဲ့ ကျောင်း တွေ ပြန် ဖွင့် ခွင့် မရ ရင် ကျောင်း သူ ကျောင်း သား 4 ပုံ 2 ပုံ လောက် သာ ထိုင်း ကျောင်း တွေ တက် နိုင် မှာ ဖြစ် ပြီး ကျန် တဲ့ ကျောင်း သား အများစု ကတော့ ပညာ သင် နှစ် တစ် နှစ် နောက် ကျ သွား မဲ့ အခြေ အနေ ရှိ နေ တယ် လို့ လည်း ကျောင်း သား မိဘ တွေ က ပြော ကြ ပါ တယ် ကလေး အခွင့် အရေး သဘော တူ ညီ ချက် ကို သူတို့ ပညာ ရေး ဌာန အနေ နဲ့ တင်းတင်း ကြပ်ကြပ် လိုက် နာ ကျင့် သုံး နေ တာ ဖြစ် တယ် လို့ Surat Thani ပြည်နယ်ပညာရေးရုံးရဲ့အကြီးအကဲမစ္စတာချုပ်တီးကအခိုင်အမာပြောဆိုပါရယ် Surat Thani မှာနိုင်ငံခြားသားကလေး90ရာခိုင်နှုန်းကျော်ဟာအထူးသဖြင့်မြန်မာပြည်ကကလေးတွေဟာထိုင်းကျောင်းတွေမှာအထားရဖြစ်ပြီးထိုင်းကလေးတွေအတိုင်းအခွင့်အရေးတူရရှိကြတာဖြစ်တယ်လို့ဆိုပါရယ်ထိုင်းလူအခွင့်အရေးကော်မရှင်ကတော့တင်ကြားရေးစင်တာတွေကိုပိတ်သိမ်းတာဟာပညာရေးအခွင့်အလမ်းတွေကိုပိတ်ပင်တာဖြစ်ပြီးကလေးတွေရဲ့ဘေးကင်းရေးပညာရေးဖွံ့ဖြိုးတိုးတက်မှုနဲ့အနာဂတ်တိုးတက်မှုအခွင့်အလမ်းတွေပေါ်တည်ရောက်မှုရှိတယ်လို့စာထုတ်ပြန်ပြောဆိုပါတယ်။ဒါ့အပြင်ထိုင်းနိုင်ငံဟာကုလသမဂ္ဂကလေးသူငယ်အခွင့်အရေးဆိုင်ရာသဘောတူစာချုပ် CRC မှာလက်မှတ်ထိုးထားတာကြောင့်ကလေးငယ်တွေပညာသင်ကြားခွင့်ရရှိရေးဟာ
ဒီတစ်ပတ်မှာတော့မရှိမဖြစ်လိုအပ်ချက်ဖြစ်တယ်လို့လည်းထောက်ပြထားပါတယ်။ထိုင်းနိုင်ငံမှာပညာသင်ကြားနေတဲ့မြန်မာရွှေ့ပြောင်းကလေးအနည်းဆုံး၅သိန်းဝန်းကျင်ရှိတယ်လို့မြန်မာရွှေ့ပြောင်းအလုပ်သမားအရေးအကူအညီပေးနေသူတွေကခန့်မှန်းကြပါတယ်။